အီရန်နိုင်ငံမှာအီရန်ကျောထောက်နောက်ခံပြူထားတဲ့စစ်သွေးကြအဖွဲ့တစ်ဖွဲ့ကိုအမေရိကန်ကလေကြောင်းစီးနင်းမှုပြုခဲ့ပြီးနောက်နိုင်ငံအတွင်းအမေရိကန်နဲ့အီရန်တို့ရဲ့ဝင်ရောက်ဆက်ဖက်မှုတွေကိုစန့်ကျင်ကြောင်းအီရတ်တောင်ပိုင်းဘာစရာမြို့မှာကျောင်းသားတွေကလမ်းပေါ်ထွက်ပြီးတော့ကန့်ကွက်ဆန္ဒပြခဲ့ကြပါတယ်အီရန်ကျောထောက်နောက်ခံပြုထားတဲ့ Hashar al-Shaabi ပြည်သူစစ်တပ်ဖွဲ့ကိုအမေရိကန်ကဒီဇင်ဘာ30ရက်မှာလေကြောင်းတိုက်ခိုက်မှုဆင်နွှဲခဲ့တာမှာပြည်သူစစ်တိုက်ခိုက်ရေးသမား25ဦးသေဆုံးခဲ့ကြောင်းသိရပါဗျ။ဒီလိုအီရတ်နိုင်ငံအတွင်းအမေရိကန်နဲ့အီရန်တို့တင်းမာမှုမြင့်တက်လာတာဟာအီရတ်ပြည်သူတွေအတွက်စိတ်ဆိုးဒေါသထွက်စရာဖြစ်လာခဲ့ပါဗျ။ IS အဖွဲ့ကိုတိုက်ခိုက်နေတဲ့အမေရိကန်ညွန်ပေါင်းတပ်တွေတက်ဆွဲရာအီရတ်ကစစ်စခန်းတစ်ခုဒုံးကျည်တိုက်ခိုက်ခံရပြီး၂ရက်ကြာမှအမေရိကန်ကလေကြောင်းတိုက်ခိုက်ခဲ့ပြီးတော့အခုလိုလက်တုပ်ပြန်ခဲ့တာဖြစ်ပါတယ်။ Hashar al-Shaabi အဖွဲ့ရဲ့တင်ညာတွေကိုပိတ်မှတ်ထားတဲ့ဒီလေကြောင်းထိုးစစ်အတွင်းမှာ25ဦးသေဆုံးပြီး51ဦးဒဏ်ရာရခဲ့တယ်လို့သိရပါတယ်။ဒဏ်ရာရသူတွေထဲမှာစိုးရိမ်ရသူတွေရှိနေတာကြောင့်သေဆုံးသူထပ်တိုးလာနိုင်ကြောင်းဒီအဖွဲ့ကထုတ်ပြန်ထားပါတယ်။အမေရိကန်ပန်တာဂွန်ကလည်းဒီလေကြောင်းတိုက်ခိုက်မှုကိုအတည်ပြုပြီးအမေရိကန်ညွန်ပေါင်းတပ်တွေကိုတိုက်ခိုက်မှုတွေနောက်ထပ်မကျူးလွန်ရဲအောင်ထိုးစစ်ဆင်ခြင်ဖြစ်တယ်လို့ထုတ်ပြန်ထားပါဗျ။